Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစ္စာကဒီ page အကြောင်းဖြစ်ပါတယ်ဒီ page က add registered ဖြစ်မှာ request ဖြစ်တင်ထားတာအခုဆိုလို့ရှိရင်တစ်လကျော်တော့ခဲ့ပါပြီအခုချိန်ဒီ response မလာဘဲနဲ့ edit မဖြစ်ဘဲနဲ့ boost post မဖြစ်ဘဲနဲ့ in review မှာကြာနေပါတယ်ဒီလိုမျိုး in review နောက်ထပ်နည်းနည်းကြာမယ်ဆိုလို့ရှိရင်ကျွန်တော် page က permanently registered ဖြစ်သွားနိုင်တဲ့အတွက်ကြောင့်ဒီဥစ္စာကျွန်တော်မြန်မြန်ဆန်ဆန်ဘယ်လို edit ဖြစ်အောင်လုပ်ရမလဲဘယ်လို boost post ဖြစ်အောင်လုပ်ရမလဲဆိုမှဒီ video မှာအားလုံး detail လုပ်ပြီးကျွန်တော်ပြောပြရှင်းပြပေးမယ်တော်တော်များများ page တွေမှာဒီပုံစံအတိုင်း in review ဖြစ်ပြီးမကြာနေပါဘူးဒီဥစ္စာ setup လုပ်ဖို့လို့ဒီ video ကြည့်ပြီးတော့အားလုံးရှင်းတော့ခဲ့ပါမယ်အဲ့တော့ကျွန်တော်သူ့ရဲ့ page ကိုဝင်တော့ပြမယ်ကျွန်တော် page ကိုတစ်ချက်လာပြီဆိုလို့ရှိရင်ကျွန်တော် page မှာဒီ add registered ထိထားတဲ့ post နဲ့ပတ်သက်ပြီးအားလုံးဖြတ်မယ်ပြီးလို့ရှိရင်ကျွန်တော်ဒီမျိုးပေါ့နော် video တချို့ဆိုရင် TikTok ကယူပြီးတင်ထားတဲ့ video တွေဒါမှမဟုတ်နဲ့အခြား platform က download ဆွဲပြီးတင်ထားတဲ့ video ရှိရင်အဲ့ဒီ video အားလုံးဖြတ်မှာ request review တော့ပြီးတင်ရပါမယ်အခုနောက်ပိုင်းမှာကျွန်တော်တို့ဒီအခြား platform က reuse content တွေတင်ပြီးမယ် page မှာချက်ချင်း effect မလာပြီးနည်းနည်းကြာရင်တော့ page ကိုအနီးအောင်ဖြစ်တော့နိုင်တယ်ပေါ့နော်ဒါပေမဲ့ချက်ချင်း page မှာ effect မလာပြီးမှကျွန်တော်ဒီ add running လုပ်ပြီးသွားတဲ့အခါမှာကျွန်တော် add ကချက်ချင်း registered ဖြစ်တော့ခဲ့တဲ့အခုနောက်ပိုင်း policy အတင်မှာပေါ့နော်ပြောင်းလဲဆိုလို့ရှိရင် original content ကိုတော့ပဲသူတို့ကဒီ perfect ပေးတဲ့အတွက်ကြောင့်ပေါ့နော်အဲ့အတွက်ကျွန်တော်ဒီ page မှာဆိုလို့ရှိရင် and original content နဲ့ပတ်သက်ပြီး reuse content နဲ့ပတ်သက်ပြီးကျွန်တော်အားလုံး check up လုပ်ထားပြီးအားလုံးဖြတ်ပြီးသွားတဲ့အတွက်ကြောင့် request ပြီးတင်ဖို့အစတင်ဖြစ်တဲ့အတွက်ကြောင့် request ပြီးတော့ပြီးတင်ပြမှာပဲတကယ်လို့ကျွန်တော်ဒီ post အရင်များတယ်ကျွန်တော် page ထောင်လာခဲ့တဲ့ long ခဲ့တဲ့ community နဲ့ထောင်လာခဲ့တဲ့ post အရင်များတယ်ကျွန်တော်တို့ဘယ်ဥစ္စာမှာ add registered ထိထားတယ်ကျွန်တော်တို့ကိုယ်တိုင်မသိဘူးဆိုလို့ရှိရင်ကျွန်တော်ဒီဖက်တစ်ချက်လာပြီးကျွန်တော်ဒီမှာဆိုရင် add center ဆိုရှင်ဒါလေးကျွန်တော်တစ်ချက်နေပြီးတော့လို့ရှိရင်အဲ့မှာကျွန်တော် add registered ဖြစ်ထားတဲ့ဥစ္စာနဲ့ပတ်သက်အားလုံးပြမယ် edit post တွေအားလုံးဖြတ်ပါပြီးလို့ရှိရင်ဒီ page မှာ edit က TikTok က video ပါယူပြီးတင်ထားဆိုအဲ့ဒါအားလုံးဖြတ်ပြီး clear ရေးလုပ်ပြီးဆိုမှအဲ့ချိန်မှာကျွန်တော် request ပြီးတော့ပြီးတင်ရပါမယ်တချို့ကျတော့ပြောကြတာပေါ့နော်ဒီ page not allowed to address နဲ့ပတ်သက်ပြီး page ads နဲ့ပတ်သက်ပြီးဒီ content နဲ့ဘာတက်ဆိုင်လို့လဲဆိုပြီးတချို့ကြပြောကြပါတယ်ဒီ page မှာတင်လိုက်တဲ့ content မှာ boost လုပ်ပြီးသွားတဲ့အတွက်မျိုး content အရေးကြီးပါတယ် content genuine content ဖြစ်ဖို့လိုတယ်ကျွန်တော် page မှာ video ကြည့်တဲ့လူတွေဆိုရင်အားလုံးနားလည်သဘောပေါက်မှာပါဒီ copy content ဆိုရင်ဘယ်လို edit လုပ်ပြီးတင်ရမလဲ copy စာသားဆိုဘယ်လို edit လုပ်ပြီးတင်ရမလဲ page admin တယောက်ထဲနဲ့ page link ကိုတည်ထောင်ထားတယ်ဆိုလို့ရှိရင်အဲ့ဒီ link ကိုဘယ်လို manage လုပ်ပြီးသွားရမလဲ right နည်းလမ်းနဲ့ဘယ်လို manage လုပ်သွားရမလဲဆိုမှအားလုံးကျွန်တော်ပြောပြရှင်းပြထားအောင်ရှိပါတယ်သင်တန်းမှာဆိုရင်အသေးစိတ်ပြောပြရှင်းပြထားအောင်ရှိပါတယ် okay ဒီ step ကိုအားလုံးနားလည်သဘောပေါက်ပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ in review ဖြစ်ပြီးကြာမယ်ဥစ္စာ request review တော့ပြီးတင်ပြပါမယ် request review တင်ဖို့ဆိုရင်ကျွန်တော်ဒီမှာ main menu ဖြစ်နေပါဒီ main menu ဖြစ်လို့ရှိရင်ကျွန်တော် request review တင်လို့မရတော့ဘူးအခြားနည်းနဲ့တော့ပြီးတင်ရပါမယ်အဲ့အတွက်ကျွန်တော် tab active ဖွင့်လိုက်အတွက်ကျွန်တော် tab active ကျွန်တော်တော့ပြမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာတစ်ချက်လာပြီဆိုဒီမှာ address policy တစ်ချက်ရွေးပြီးတော့မယ်ပြီးလို့ရှိရင်ဒီဘက်မှာဆိုလို့ရှိရင်တော့ disable account တစ်ချက်ရွေးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ affiliate တွေမှာစာသားကျွန်တော်တစ်ခုထည့်ထားရမယ်အဲ့ဒီစာသားကျွန်တော်ဒီမှာရေးထားပြီးသားရှိတဲ့အတွက်ကျွန်တော်ဒီစာသားကျွန်တော်တစ်ချက်ရေးပြီးထည့်တော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ID တစ်ချက်ထည့်ရမယ်အတွက်ကျွန်တော်ဒီရဲ့ page ID ကျွန်တော်တစ်ချက် copy လုပ်ပါမယ် page ID copy ကူးပြီးဆိုလို့ရှိရင်တော့ကျွန်တော်ဒီနေရာတစ်ချက်ပြန်လာမှာ page လုပ်ပြီးတော့ရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာဆိုလို့ရှိရင်တော့ဒီ affiliate တွေမှာ admin နာမည်ကျွန်တော်တစ်ချက်ရေးပြီးတော့ရပါမယ်Okay ကျွန်တော်အားလုံးလုပ်ပြီးတော့ခဲ့ပြီဆိုရင်ဒီဥစ္စာကျွန်တော်တစ်ချက် copy လုပ်မယ် request review တော့ပြင်မယ်ကျွန်တော်ဒီ request review တင်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ရဲ့ account က ID တင်ထားပြီး account ပြန်အဲ့ဒါမှလည်းကျွန်တော် request review တော့ပြီးတင်လို့ရှိထိရောက်မှုရှိတာပေါ့နော် Okay ပြီးလို့ရှိရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်မယ်အဲ့ဒီ screenshot ကျတော့ကျွန်တော်ဒီဥစ္စာလေးကျွန်တော်တစ်ချက်ထည့်ရမယ်ကျွန်တော်တေချာလေး right နီးလမ်းနဲ့ကျွန်တော်တွားရပါမယ်တချို့ကြောင့်ရှိရ toilet ထော်လို့ဒီမှာ permanently registered ဖြစ်တော့လူအများကြီးရှိတဲ့အတွက် active use ဆိုင်ဖို့လိုအပ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာဆိုလို့ရှိရင်တစ်ချက် team ကိုကျွန်တော်တစ်ချက်ပြရအောင်အဓိကအကြောင်းရင်းလေးတွေပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒီပုံစံသွားမယ်ပြီးလို့ရှိရင်လည်းဒီပုံစံသွားမယ်ပြီးတော့ကျွန်တော်ဒီ page နဲ့ကျွန်တော်တစ်ချက်ပိတ်လိုက်ပါမယ်ပြီးလို့ရှိရင် save လုပ်လိုက်ပါမယ်ကျွန်တော်ဒီလိုပဲ save လုပ်လိုက်ပါမယ်ပြီးလို့ရှိရင်အခုနေရာတစ်ချက်ပြန်သွားပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်အဲ့ဥစ္စာတစ်ချက်ယူထည့်လိုက်ပါမယ်တကယ်လို့ကျွန်တော် video record လုပ် video ထည့်သွားရတာပဲဒါပေမဲ့ image ပို့ပြီးအဆင်ပြေတဲ့ image ကျွန်တော်ထည့်လိုက်တယ်ပြီးလို့ရှိရင် send ဆိုတာပို့လို့ရှိရင်လည်း Facebook team review ထဲကိုကြောက်တော့ခဲ့ပါပြီဒီ step ပထမ step ပြီးတော့ခဲ့ကျွန်တော်ဒုတိယ step တော့ဖြစ်ကျွန်တော်ဒီဥစ္စာတစ်ချက်ပြန်သွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ page ရဲ့ URL link ကိုတစ်ချက်ပြန်ထည့်ရပါမယ်ဒီ page ကဖြစ်တဲ့အတွက်ကြောင့်ဒီ page ရဲ့ URL ကျွန်တော်တစ်ချက် copy ကူးမှ page လုပ်မယ်ပြီးလို့ရှိရင်လည်းအခုနစာသားကိုကျွန်တော်တစ်ချက်ပြန်မှ copy ကူးပြီးထည့်သွားရပါမယ်
ဒီ step တွေကြတော့တေချာလေးလုပ်ပြီးတော့တချို့ကြတော့ရှိရတေချာလေးမလုပ်ဘဲနဲ့လုပ်ကြည့်တယ်မရဘူးပြောတယ်တကယ်လုပ်တဲ့လူတွေရပါတယ်ကျွန်တော်ရှိမှလာပြီးမှ messenger မှာစကားလာပြောလို့အများကြီးရှိတယ်တချို့ကြတော့ပြောလို့ရတော့ခဲ့တယ်တချို့ကြတော့မရဘူးပြောတယ်ရတော့ခဲ့တဲ့လူတွေအသေးစိတ်မေးမြန်းကြည့်တယ်ကျွန်တော်တို့ကကျွန်တော်ပြောတဲ့ step အတိုင်း video skip မလုပ်ဘဲနဲ့အားလုံးကြည့်ပြီးလုပ်တော့တယ်ရတယ်တချို့ကြတော့ရှိရနားလေလို့နားမလဲလို့ skip လုပ်ပြီးသွားခဲ့ဒီ step ကငါသိတယ်ပဲဆို skip လုပ်ပြီးသွားတဲ့အချိန်မှာသူတို့ knowledge တချို့နေရာကြံခဲ့တယ်ဒါပေမဲ့သိပေမဲ့လည်းတချို့ policy အသစ်တွေမှာ update အသစ်တွေမှာအမားလေးတွေပါတော့ဖြစ်တယ်ပေါ့နော် okay ပြီးလို့ရှိရင်ကျွန်တော်နေရာ send ဆိုတာပို့လိုက်ပါမယ်ဒီ step ကိုကျွန်တော်ပြီးတော့ခဲ့ပြီးဆို team computer ရောက်တော့ခဲ့ပြီ okay so step ပြီးတော့ခဲ့ပြီနောက်ဆုံး step ပဲကျွန်တော်ဒီ request view register page ဆိုတဲ့နေရာမှာကျွန်တော်ဒီဥစ္စာ page ကိုကျွန်တော်တစ်ချက်တော့ယူထားပါအခုန page ကကျွန်တော်ဒီမှာတစ်ချက်ကြည့်မှာဆိုလို့ရှိရင် TMO ပေါ့နော်အဲ့တော့ကျွန်တော်ဒီမှာဆိုရင် TMO ကျွန်တော်တစ်ချက်ချလိုက်ပါမယ်ကျွန်တော် page service လုပ်တဲ့အတွက်ကျွန်တော် page ကလည်းနည်းနည်းများတယ်Okay ပြီးလို့ရှိရင်ကျွန်တော် I am not sure which plus was by လို့ရှိရင်ကျွန်တော်တစ်ချက်ရေးပြီးမှကျွန်တော် send ဆိုတာပို့လိုက်ပါမယ် Okay ကျွန်တော်ဒီပို့လို့ပြီးတော့ခဲ့ပြီဆိုလို့ရှိရင်ပြန်မဒီကိုတစ်ချက်လာပြီးမှကျွန်တော်ဒီကနေပြန်မ Facebook team မှာ like chat ထိုင်တော့ရတာပေါ့နော်ကျွန်တော်ဘယ် link ဘယ်နေရာနဲ့ကျွန်တော် request view တင်လို့ပြီးတော့ခဲ့ပြီဆိုတော့အကြောင်းပြောလို့ရှိရင်သူတို့ပြန်လဲချက်ချင်း check up လုပ်ပြီးမှပြန် attack ကိုပြန်တင်လို့ရှိရင်ဒီ page က24နှစ်အတွင်းပြန်မ approve ဖြစ်တော့ခင်ဗျဒါပေမဲ့အခုနောက်ပိုင်းမှာကျတော့ဒီ Facebook team ဘက်ကလည်း auto system နဲ့တွားတယ်ဒီဘယ်လိုကဲယောဂဆိုကြီးကြောင့်မို့ auto system နဲ့တွားတဲ့အတွက်ကြောင့်မို့ကျွန်တော်အနည်းဆုံး develop ကြာတယ်ခင်ဗျဒီ9ရက်တစ်ပတ်ပေါ့များသောအားဖြင့် case မှာဆိုလို့ရှိရင်တော့4ရက်အတွင်း3ရက်အတွင်းတချို့ဆိုရင်တော့နိုင်ပိုင်းအတွင်းရတာမျိုးလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့အာမခံတာတော့9ရက်ဒါမှမဟုတ်9ရက်ဆိုကျွန်တော်လုံးဝ AC approve ဖြစ်တော့ခဲ့တာပေါ့နော်ကျွန်တော်အချင်းတစ်ခါလေးကြိုယူမှကျွန်တော်ပြောပါတယ် Okay ကျွန်တော် send ဆိုပို့လို့ရှိရင်ဒီပုံစံပို့လိုက်မယ်ဒီပုံစံပေါ်လာခဲ့ပြီဆိုရင် Facebook team ရဲ့ review လုပ်လို့ရှိရင်ကျွန်တော်ဒီနေရာမှာပြန်မှသူ spot ကနေစာချပြီးအဲ့ဆောင်ကျွန်တော်တစ်ချက်ကြည့်မှလိုအပ်တဲ့ရှိပြန်မှ Facebook ကိုဒီ like ချစ်ထိုင်တော့တဲ့ပုံစံမျိုးထိုင်တော့ရတာပေါ့ Okay အားလုံးနားလည်သဘောပေါက်မလို့ကျွန်တော်ယုံကြည်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့လူချင်းမျိုးတို့ရဲ့ patient ဖြစ်တဲ့ add account ဖြစ်တဲ့ issue တခုကြုံတွေ့လိုက်ရင် upper private နဲ့ message ကျွန်တော် contact မေးမြန်းနိုင်ပါတယ်တကယ်လို့ကျွန်တော်ရှိမှတင်တဲ့ဘာနဲ့တက်ချင်တဲ့ solution ကျွန်တော်ဒီ ATS နဲ့ပတ်သက်ပြီး page add နဲ့ပတ်သက်ပြီး page not allowed နဲ့ပတ်သက်ပြီး page နဲ့ပတ်သက်ပြီးအရာရာအားလုံးကျွန်တော်တို့ private group မှာတင်ကြပေးတဲ့ဖြစ်ပါတယ်ကျွန်တော် live time အတွက်ကျွန်တော်တို့ဒီသင်တန်းကြီးကျွန်တော်2000ကျပ်ပဲဖြစ်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်